cure headache, ခေါင်းကိုက်ပျောက်ဖို့ A man went into a chemist store and said, I want something for a very bad headache. လူတစ်ယောက်ဆေးဆိုင်ထဲဝင်လာပြီးခေါင်းလုံးကိုက်နေတာအတွက်ဆေးငါလိုချင်ပါတယ်လို့ပြောခဲ့တယ်။ The chemist took a bottle for a shot, had it under the man's nose and opened it. ဆေးရောင်းသူကစင်ပေါ်မှပလင်းတစ်လုံးကိုယူကထိုလူရဲ့နှာခေါင်းအောက်မှာထားပြီးဖွင့်လိုက်တယ်။ The smell was so strong, the tear came into the man's eye and ran down his cheek. အနက်ကအလွန်ပြင်းတာကြောင့်ထိုလူ၏မျက်လုံးမှာမျက်ရည်များထွက်လာခဲ့ပြီးသူ့ရဲ့ပါးပြင်ပေါ်သို့စီးကျလာခဲ့တယ်။ What did you do that for? He said angrily, as so as he could get back his breath. သူအသက်ပြန်ရှူနိုင်လေနိုင်ချင်းခမည်းဘာလို့တာလဲလို့ဒေါသတကြီးနဲ့ပြောခဲ့တယ်။ Better medicine had cured your headache, hasn't it? Said the chemist. ဒါပေမဲ့ဒီဆေးကခမည်းခေါင်းကိုက်တာကိုပျောက်စေခဲ့ပါတယ်နော်လို့ဆေးရောင်းသူကပြောခဲ့တယ်။ You fool, said the man. It's my wife that had the headache, not me. အယူကြီးခေါင်းကိုက်နေတာငါမိမငါမဟုတ်ဘူးလို့ထိုသူကပြောခဲ့တယ်